unplugged တိုင်းနဲ့မို့လို့ဘယ်တန်းနဲ့ပြန်ပြီးရင်နေပါစေးပေးပါဆိုတော့ plug ကွက်ကို2မှာညှက်ရမယ် plug ကွက်ကို2မှာညှက်လိုက်တော့ E minor ဖြစ်သွားတယ်တကယ်တမ်းကတော့ G flat minor A key ပေါ့ G flat minor ကိုမတီးတော့ပဲနဲ့ open string နဲ့တီးကြတယ်ဆိုပါတော့ E minor ဖြစ်သွားပါတယ်လက်ခတ်လေးကနာစီတစ်ကြိုးတန်နေမပါဘူးပေါ့နော်တစ်ကြိုးတွေလွတ်ထားတယ်နှစ်လောက်ထိပေါ့တီးပါတယ် E minor လည်းနှစ်လောက်ထိပဲတီးပါတယ်အဲ့လိုတီးပါတယ်လုံးလေးကတော့စာ E minor E minor စေးပါဒါပါပဲဟောစေးပါစေးပေးဒါလေးပါပဲ okay အဲ့တော့ picking လေးပါပါတယ်5ကြိုး4ကြိုးလေးပါ sorry 4ကြိုးလေးလေးကိုဖိမယ်3ကြိုးကိုလွှတ်လိုက်ပါမယ်3ကြိုးကိုလွှတ်မယ်ပြီးရင်လေးကိုပြန်ဖိမှာလက်သန်းလေးနဲ့ position finger ပြန်ဖိမယ်လေးဖိမယ် open လေးကိုဖိမယ်3ကြိုး open လေးကိုပြန်ဖိမယ် open 3ကိုပြန်လုပ်မယ် open ရယ်4ရယ်3 open ရယ်4ရယ်ဖိမယ်အဲကြတော့အမြန်လေးလိုက်တော့string တန်လေးပါတော့လှတော့ပါတယ်သူရဲ့ intro လေးကဒီလိုလေးပါပဲဘာမှမခက်ပါဘူးမတီးတော့ပါဘူး unplugged version လေးဆိုတော့3ဖိမယ်4ဖိမယ်4ကြိုးကိုဖိလိုက်ပါမယ်3ကြိုးကိုလွှတ်လိုက်မယ်ပြီးရင်4ကိုပြန်ဖိပါမယ်လက်သန်းလေးနဲ့3ကိုပြန်လွှတ်မယ်4ကိုဖိမယ် position နဲ့ဒါလေးပါပဲ